တငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animass Enemy ကနေပြန်ကြိုစုလိုက်ပါရတယ်။ကျွန်တော်နေ့စာပေမဲ့ Enemy ကတော့ Blue Lock Season 1ရဲ့ Episode 11ကနေ13ထိပဲဖြစ်ပါတယ်။သတင်းစလုံးကတည်ရကျနေပြီး나ကီရောကနိုင်ကူသွင်းနိုင်ဘိုးအတွက်ကြိုးစားနေကြရတယ်။ဒါပေမဲ့သူတို့ကြိုးစားမှုတွေက Team Z ရဲ့နောက်တန်းကိုမဖောက်နိုင်ခဲ့ပဲ Isagi Seigo ပုံလုံးရောက်သွားခဲ့တယ်။ Team Z ရဲ့အချင်းချင်းသားနဲ့အမှုနဲ့အသိဉာဏ်မှုတွေကြောင့်တစ်ဖက်အသိရဲ့ဂိုးရိုင်းနာတိရောက်သွားခဲ့တယ်။ 이사키가나이고야시야앙뚫뉴나이보투여포지션니야만고춘나이케이피바치라가이사키씨고램패스ပေးလိုက်တယ်이사키가볼롱ရတဲ့အချိန်မှာပဲသူရဲ့တွင်းစိတ်ကိုယုံပြီးဘောထဲကိုကန်လိုက်တဲ့အချိန်မှာทีมဆက်ရဲ့အနိုင်ကိုတွန်းယူပေးနိုင်ခဲ့တယ် ทีมဆက်အမွဲခံနေတဲ့အချိန်မှာ나기ဟာအရှုံးဆိုတာကြီးကိုခံစားနေရတယ်။ทีมဆက်ဟာ5-4နဲ့နိုင်ရရှိခဲ့ပြီးနောက်တစ်ဆင့်ကိုတက်က။ทีมဖီကရှုံးသွားခဲ့ပေမဲ့လည်းပෞစုပရမအဖြစ်လို့နောက်တစ်ဆင့်တက်ရောက်ခွင့်ရရှိခဲ့တယ်။ရှုံးသွားတဲ့အသင်းတွေကဂိုးသွင်းအများဆုံးကစားသမားတွေနဲ့တက်ရောက်ခွင့်ရရှိခဲ့ကြတယ်။ဘွဲတွေပြီးသွားတဲ့နောက်မှာအဆောင်ငါးမှရှိတဲ့ကစားသမား29ယောက်ပဲကျန်တော့တယ်။အဲနောက်မှာဂျင်ပါချီက TV ကနေတဆင့်တင်ယူဆက်ကိုအမောခံနိုင်ဖို့လေ့ကျင့်ငင်လိုရမှာဖြစ်ပြီးဘောလုံးကိုတချက်မှမထိဖို့ပြောတယ်။ပြီးတော့သူက Top Building ကကစားသမားတွေဟာပရမဆင်ပြိုင်ဘွဲတွေမှာမပ่ายရပဲနောက်ဆုံးတော့ဤပညာရီနဲ့တီးတန်းလေးချင်းရဆင်းနေတယ်လို့ပြောတယ်။ทีมဆက်လည်းလေ့ကျင့်ရင်း သူစန်းဆွာနဲ့ပဲအဲ့မှာစားဆောင်ကကစားသမားတစ်ယောက်မှမရှိပဲအီကိုကမထင်မှတ်ထားတဲ့အရာတစ်ခုကိုပဲပြခဲ့တယ်။အီကိုပြပြခဲ့တာကဘလူးလော့မှာအဆောင်အွားတစ်ခုပဲရှိက။အီဇာကီလိုချင်းချင်းကန်နေတဲ့လူတွေကပဲအကောင်းဆုံးနေဖြစ်တယ်လို့ပြပြခဲ့တယ်။ကစားသမားတွေကအလိန်ခန့်လို့တော့သာထင်ကြပေမဲ့လေအီကိုကသူတို့ရဲ့ဆက်ဆောင်ရင်ကောင်းတွေကိုထုတ်ပေါ်နိုင်ဖို့အတွက်အပေါက်မှာကိုဋ်ထပ်တားတဲ့လူရှိတယ်ဆိုတဲ့စိတ်ဟာအရေးကြီးတယ်လို့ပဲပြပြခဲ့တယ်။သူကကဘာစင်တဲ့ကစားသမားဖြစ်တဲ့နိုဝဲနိုဝါကိုဥမပေးခဲ့ပြီးသူကြီးိုက်ပေါ်များတဲ့စဉ္းစံရရောက်ကကြီးလာတဲ့နိုဝါကိုဘလုံးကပဲအဲ့ချိန် నిక နဲ့ဆွဲထုတ်နိုင်ခဲ့တာကြောင့်လူလော့ကကစားသမားတွေကိုလည်းသူ့ကိုဥမယူပြီးကြိုးစားကြဖို့ပြောပြ ကျန်တော့ရှင်းပြခဲ့ပြီးအဆင့်၅အဆင့်ရှိကကိုကကိုကူရမှာဖြစ်တယ်လို့ပြောပြခဲ့တယ်။ဒုတိယယူချက်ပွဲကအောင်မြင်တဲ့ကစားသမားတွေကိုတော့ International <im> Club တွေမှာတောင်းခစားခွင့်ပေးမှာပဲဖြစ်တယ်။ဒုတိယယူချက်ပွဲရဲ့ပထမအဆင့်ကတော့ကစားသမားတွေဟာ AI ကစားသမားတွေနဲ့ကိုတွင်းရမှာပဲဖြစ်တယ်။ 이사키하세오웨로샤무르코뛰လာပြီ매 ले 미내60애တွင်고디아트윈보가ခတ်ခဲနေပြီ매။이사키하고디아အတွင်းနိုင်ခဲ့ပြီးပရမတ်ဆင့်ကိုကျော်ဖြတ်နိုင်ခဲ့ကာအချာဆင့်တက်ကိုပြီးဆုံးခဲ့တဲ့ကစားသမားတွေရှိရာခန်းစီကိုရောက်သွားခဲ့တယ်။이사키하တောအသင်းဖြစ်ဖို့အရောက်ကိုရွေးချက်ရမှာပဲဖြစ်ပြီး रियो နဲ့나키ကတောအသင်းဖြစ်ပြီးသားဖြစ်နေတယ်။သူကနောက်ထပ်ရောက်လာမဲ့တ िम ဆက်ဖွဲ့ဝင်တွေကိုစောင့်နေရင်းနဲ့바시라ကရောက်လာခဲ့ကနှစ်ယောက်တောအသင်းဖွဲ့ခဲ့တယ်။တတိယတစ်ယောက်အနေနဲ့이사키가쿠니가미도모ဟုတ်치기리ကိုခေါ်보싸ောင့်နေခဲ့ပြီ매။မထင်မဲ့ပဲ나키가သူ့တို့အသင်းစီကိုလာဖို့ဖိတ်ခေါ်ခဲ့တယ်။이사키가바시라ကိုမှထားခဲ့ခြင်းအားကြောင့်나키가သူ့တို့အသင်းထဲကိုဝင် ထဲရအသင်းဖွဲပြီးတဲ့အီစကီဘာချီယာနဲ့နာကီတို့ကတခြားအသင်းဆောင်နေတဲ့အခန်းစီကိုသွားခဲ့ကြတယ်။အဲ့ဒီအသင်ကရောရင်အီတိုရှိဂျွန်ဖဲအာဝရှိတို့ပဲဖြစ်ပြီးလက်ရှိမှာသတို့သုံးယောက်ကခေဆုံးဆင့်သုံးယောက်ပဲဖြစ်တယ်။အီကိုကဒီကန်းလေးကိုရှင်းပြပြီးသတို့ယောက်တဲ့ဟာဟိုလိုဂရမ်စရကိုယ်တော်မအရင်းနဲ့ဆော့ရမှာဖြစ်ပြီးနိုင်တဲ့အသင်းကရှုံးတဲ့အသင်းစီကတယောက်ကိုခေါ်ခွင့်ရမှာပဲဖြစ်တယ်။ရှုံးပြီးတဲ့ယောက်ပဲကျတဲ့အသင်းကနောက်နှစ်ယောက်တင်နဲ့ဆော့ရမှာဖြစ်ပြီးနိုင်တဲ့အသင်းကတယောက်ထပ်ခေါ်ကတယောက်ပဲကျတဲ့ကစားသမားကိုထုတ်ခွာရမှာပဲဖြစ်တယ်။ဇဒိုင်နိုင်ပြီးကစားသမား9ယောက်ပြသွားတဲ့အသင်းကတော့နောက်တစ်ဆင့်တက်နိုင်မှာပဲဖြစ်တယ်။အီကိုကရင်တို့ဖွဲ့နဲ့မဆော့ချင်လည်းရပြီးနောက် လာတာကိုစောင့်နေရတယ်လို့ပြောပြခဲ့တယ်။ဂျွန်ဖဲကတော့ရင်ကိုအစစ်လေးငါ၆ရှိတဲ့အသင်းအနေနဲ့သာဆော့မယ်လို့ပြောပြီးအီဆာကီတို့အသင်းကိုသူတို့နဲ့ဆော့ဖို့ထိုက်တန်တဲ့ရင်းရှင်မရှိဘူးလို့ယံစလိုက်တယ်။ရင်ကဂျပန်ရဲ့အကောင်းဆုံးကစားသမားလို့သမတ်ခံထားရတဲ့ဆေးအီတိုရှိရဲ့ညီပဲဖြစ်ကဂျွန်ဖဲရဲ့စကားကိုကြားတဲ့ရင်က "तू ဘာလို့ကစားရရလဲ"ဆိုတာကိုစိတ်ဝင်စားပဲ "तू နိုင်ရင်ပြီရော"လို့ပြောပြခဲ့တယ်။အခြားအသင်းတွေအကုန်လုံးကလည်းသူဂျပန်ယူနီတီမှအမြန်ဆော့နိုင်မို့ကုညီပေးမဲ့ရှင်နေတာဖြစ်တယ်လို့ပြောပြခဲ့တယ်။အီဆာကီကရင်ကိုအရင်ကတည်းကလေးလာနေခဲ့တာဖြစ်ပြီးသူတို့အသင်းပေါ်ကနေရာကိုတောင်းမှန်လိုက်ကရင်တို့ကိုစိန်ခ လာသမားရိနေရှင်မြန်ချင်တာလို့ပြောပြီး나키네파치아로ကလည်းအကောင်းဆုံးတဲ့ရှင်ပြိုင်ဖို့ကိုဆရာသတ်တန်နေကြရတယ်။အီစာကီစင်ခေါ်တာကိုရင်းကလက်ခံခဲ့တယ်။တွင်ထဲရောက်ပြီးအီစာကီကဘလူးလုံရဲ့အကောင်းဆုံးတဲ့ရှင်ပြိုင်ရမှာဖြစ်ပေမဲ့လည်းနိုင်မဲလို့ညှိထားတယ်။ပွဲစားတဲ့အချိန်မှာပဲဘာချီလာကလှပသွားလင်းခောက်ပြီးကိုရိုင်းလိုက်ဆွဲထားခဲ့တယ်။ဒါပေမဲ့ရင်းကတော့သူ့အနေသားကနေမွှေ့ဘူး။ဆဲလုံရှားပြီးမလှုပ်ရှားနိုင်ဖြစ်နေတဲ့ထိုကီမစ်စုကိုလည်းအေးဆေးလင်းသွားခဲ့ပြီး나키စီးပတ်ပေးခဲ့တယ်။ အာယူကသူ့နောက်မှာလူပိုဆောင့်နေတာကိုပြီးတော့အီစာကီစီကိုပတ်စ်ပေးလိုက်တယ်။အီစာကီကသူ့ကန်ချက်ကိုရှင်ဂျီချက်ရှိရှိနဲ့ကန်သွင်းကပင်းတော့ပထမကဘောကောသွင်းယူနိုင်ခဲ့တယ်။ရင်ကတော့ဘောကိုဆောင့်ချီနေပြီးဘောကပြင်းစရာကောင်းမယ်လို့ပြောခဲ့တယ်။အဲ့လိုပြောပြီးနောက်မှာရင်ကသူရဲနေတဲ့နေရောင်ကပဲဘောသွင်းယူပြခဲ့တယ်။ အလားဝေကြီးကနေကိုတွင်းယူလာကိုမြင်လိုက်ရပြီးအီစာကီတို့လည်းအာအာသင်းသွားကြတယ်။နောက်တစ်ခေါက်ကိုအီစာကီတို့ကပြန်တိုက်ပုလုပ်နေတော့မှပဲအာယူကသူ့ရဲ့ခြေထောက်ရှိချင်းနဲ့ကြောက်စင်ကကောင်းတဲ့ကိုတကိုကိုတွင်းယူလိုက်တယ်။ဘာစီလာကလည်းဆဲလုရှာနေပြီးကိုတိုင်ကိုပြန်သွင်းဖို့ကြိုးစားခဲ့ပေမဲ့လည်းအချိန်ကမလုံခဲ့တဲ့အဆင့်သုံးကစားသမားအာဝူရှိကဘောလုံးဖြတ်ယူပြီးတနည်းကိုတွင်းယူကနှစ်ကုံးနဲ့ဥဆောင်နိုင်ခဲ့တယ်။အဲ့လို့နဲ့အီစာကီတို့ကချင်းချင်းပတ်အမြန်ပေးပြီးသရီကမုံတိုက်စစ်ကိုပြင်တယ်။အက်ပလန်ကအလို့ဖြစ်ခဲ့ပြီးအချင်းချင်းပတ်ပေးရင်းနဲ့ပဲဝင်လာဖို့ကြိုးစားတဲ့ရင်ကိုအယူလောက်ကဘာစီယာရဲ့ပတ်စနဲ့ပဲအာယူကိုပါချုပ်ရင်းနာဂ ရင်းကတော့တစ်အဝေးကစ်ကိုကန်လိုက်ပြီးမြေအစကီကလည်းခေါန်တိုက်တာရှင်းနိုင်ခဲ့ပြီးတောင်ကန်ဘောဖြစ်သွားခဲ့တယ်။ဒါပေမဲ့ရင်းကတောင်ကန်ဘောနဲ့ပဲတแยကူသွင်းယူနိုင်ခဲ့ပြီးအကောင်လုံးကိုအံ့အသင့်စေခဲ့တယ်။နောက်ကိုနောက်ချနေပြီးမဲ့လည်းအီစကီတို့ကအရှုံးမပေးပဲနောက်ထပ်၉ယူဘ်စိုးစားနေတဲ့အချိန်မှာရင်းကအီစကီတို့အစီစဉ်အလုံးကိုရိတ်မိပြီးဘောလုံးကိုရယူကာအီစကီနဲ့ပါချီတာကိုဖျက်လိုက်ပြီး၅ကိုမြအောင်အကူကိုသွင်းယူခဲ့တယ်။ Team Red Wings 5 to 2 အဲ့နာမှာရင်ໂດကပါချီရာကိုရွေးသားပြီးအီဆာကီနဲ့နာဂီတို့ကတော့နောက်ဘွဲကိုတရေရှင်းစွားရမှာပဲဖြစ်ကအပီဆိုဒ်တရင်းလေးပြီးဆုံးသွားခဲ့တယ်အစုံကြီးရှိစုပေးခဲ့တဲ့အတွက်တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါသည်